မြန်မာနိုင်ငံ၏ဖခင်ကြီးတခင်ကိုရိုမိုင်းကွယ်လွန်ခြင်း95နှစ်မြောက်အခမ်းအနားကိုဇူလိုင်လ23ရက်နေ့ကဦးအောင်ထမပန်းချက်မှာရှိတဲ့တခင်ကိုရိုမိုင်းဂူဘိမှန်မှာကျင်းပပြုလုပ်ခဲ့ပါတယ်။ဆရာကြီးတခင်ကိုရိုမိုင်းဂူဘိမှန်ဆောက်ရှောက်ရေးအဖွဲ့ဆရာကြီးတခင်ကိုရိုမိုင်းငင်းကြေးကိုရနဲ့ဆရာကြီးရဲ့မိသားစုဝင်တွေကစီစဉ်ကျင်းပတာဖြစ်ပြီးတပြည်လုံးအားလုံးတန်းတူပါဝင်ရေ
ลูกคุยดิซูชุ้งเนี่ยแหละบัวปิสุรู้บัวจ้ะเออแล้วกูบ่ตาเลยกูเนี่ยเจียนขุนยีดิโมกซีดิโมกซีเนี่ยเนียนๆยีอ่ะเลยก็ก้องในบ้านหลัวนี่สรอกดาริยะปิสุรู้อ่ะต้องสู้เนี่ยအဲ့တော့ဓာရီကိုပြည်သူလူတို့ကရလာရင်လည်းသူ့ရဲ့မိုးရပါအခုဖြစ်တဲ့အတွက်သူကတာပါတော့မဟုတ်ဘူးအဲ့လိုကြောင့်ပြောချင်တာဟုတ်အဲ့တော့စစ်တပ်ကြီးကမိမိရဲ့မိုးရပါတာဝန်ဖြစ်တဲ့တိုင်းပြည်ကာကွယ်ရေးကိုအတွက်ပေါ့လေသူကသူစစ်တမ်းရပြန်တော့လေဘာနာစရာကြောင့်ရှိလို့လဲအချိန်လုံးကကျွန်တော်တို့တကယ်ပြူတိုင်းကျတဲ့နေ့စီတိုင်းဖြစ်ခဲ့ရတယ်ပစိဂျပန်ဒေါ်လာကြီးစသဖြင့်ပေါ့လေဒီလိုသမိုင်းကောင်းခဲ့တဲ့တတ်မတော်ဟာအသွင်ပြောင်းသွားအသွင်ပြောင်းသွားတယ်ပြည်သူလူထုကိုကာကွယ်တော်မူတော့တယ်ပြည်သူလူထုပြည်နယ်အုပ်ချုပ်နိုင်ငံရေးရောစီးပွားရေးရောအုပ်ချုပ်ရေးရောဒီလိုလုပ်နေတဲ့အဖွဲ့အစည်းကိုဆရာကြီးပြောချင်တယ်သူမနာကိုမနာဆိုတာအခမရတို့မနာပါဘူးလို့ပြောချင်တယ်ဆရာကြီးတခင်ကိုရောမိုင်ငင်းချဲကြီးကိုရက်ကလည်းအချက်စေချက်ပါတဲ့သဘောထားကြီးညာချက်တစ်စောင်ကိုထုတ်ပြန်ခဲ့ပါတယ်။အဲ့ဒီကြီးညာချက်ထဲမှာတက်မတော်ခေါင်းဆောင်တွေအနေနဲ့အမျိုးသားကာကွယ်ရေးတက်မတော်ကြီးအဖြစ်မိမိတို့နေရာအမှန်မှာဂုံတိတ်ခါရှိရှိရက်တီဖို့တိုက်တွန်းတောင်းဆိုထားသလို2008ဖွဲ့စည်းပုံကိုကျင့်သုံးနေမယ်ဆိုရင်တိုင်းပြည်ကိုဒုက္ခကံကြမ္မာဆိုပေးနေမှာဖြစ်ပြီးမပြေနိုင်ရင်အမျိုးသားသွေးကွဲမှုအနေနဲ့ပါရင်ဆိုင်လာရနိုင်တယ်လို့ထုတ်ပြန်ကြီးညာထားပါတယ်။ဆိုစစ်ပေါင်းကျင်းနေတဲ့ရွေးရတော့ကျွန်တော်တို့ဉာဏ်ရင်းရောအလောင်းဝေးနေတာဖြစ်ပါလေ။အဲတော့ဖြစ်နိုင်တဲ့များကိုစစ်ပေါင်းကျင်းအောင်နိုင်ငံရေးပေါ်ကျေလာအောင်ဆိုပြီးကြိုးစားပြီးလူငယ်လို့ဒီကမှာကျွန်တော်တို့ကြားချင်ပါလေ။လူငယ်တဲ့ဘတ်ဆေးရလပါတော့နော်။ဒီချင်းကောင်းကြီးပြင်စည်းရေးနဲ့ပတ်သက်လို့အကြံပြုချက်တွေအစုပြုချက်တွေ3,800ကျော်ပြတ်လာတဲ့အခါမှာတချို့ကတော့ဗာပြောနေဆိုတော့အာဒါအမတန်အမြဲကြီးရယ်ဆိုတဲ့မချက်ပြေဆိုတော့ကြားပါလေအချို့ကလည်းဒါအမတန်မှပဲရှုပ်ထွေးပြီးတော့ဝေးကွာသွားမယ်ဆိုပြီးတော့ပြောကြတယ်အမမာတော့အဲ့လိုမဟုတ်ပါဘူးချက်တုတ်တော့ချက်ရှိပါလေညာ3,800ကျော်ဆိုတဲ့ပြင်ဆင်ချက်တွေဟာအခြေခံဥပဒေပေါ်မှာပဲသူကပြင်ဆင်လို့အကြံပြုကြတာဖြစ်ပါတယ်အဲ့မှာအများအားဖြင့်သဘောတတိမထားမြင်တဲ့အချက်ချက်ရှိပါတယ်။အဲ့ဒါပါလို့ဒီ3,800ကျော်ပြင်ဆင်တဲ့ဒီ2008ခြေခံဥပဒေမှာပါတဲ့အချက်တွေကိုလည်းဆွေးနွေးတာဖြစ်တယ်။တကယ်တကယ်ကျတော့နိုင်ငံရေးဆွေးနွေးခြင်းလုံးဝမရှိပါဘူး။တကယ်လို့ဒါ stakeholder နိုင်ငံရေးကျွန်တော်နိုင်ငံရဲ့ခေါင်းဆောင်တွေပေါ့နော်။တကယ်ထိတ်တန်းခေါင်းဆောင်တွေဆွေးနွေးလို့အခုဆရာကြီးတကယ်ကိုအမရဲ့နီးနာနေတော့သူမနာကိုမနာစတယ်ပေါ့နော်ဆွေးနွေးခဲ့လို့ရှိရင်အများကြီးသဘောတူညီဆရာမျိုးပေါ့10ချက်15ချက်အများဆုံးအချက်20လောက်သဘောတူလို့ရှိရင်3,800ဆိုတချက်တည်းနဲ့ပြီးသွားမှာဖြစ်ပါတယ်ဆိုကျွန်တော်ပြောချင်တာတကယ်တော့ချက်ကနိုင်ငံရေးဆွေးနွေးပဲဖြစ်ပါလေဒီချိန်ကဥပဒေကိုဒီချိန်ကဥပဒေပေါင်းထဲမှာပဲပြန်ဆွေးနွေးနိုင်လို့ရှိတော့ပြင်ဆင်နေမယ်ဆိုတော့ရနိုင်တယ်ရှိပါဘူး။အကြောင်းလဲဆိုတော့2008အချိန်ကဦးလည်းပြင်လို့မရအောင်လုပ်ထားတာဖြစ်တယ်။ပြင်လို့မရအောင်လုပ်ထားတဲ့အဲမှာတော့ပြင်နေတယ်အဲ့မှာလည်းမနေနေမှာပဲဖြစ်တယ်။